ဘာအရေးကြီးဆုံးလဲဘာအရေးကြီးဆုံးလဲဆိုတာတယောက်နဲ့တယောက်သတ်မှတ်ပုံချင်းမတူဘူးလူတယောက်ကသူ့အတွက်အရေးကြီးရလို့သတ်မှတ်ထားတာကနောက်တစ်ယောက်အတွက်ဘာမှမဟုတ်တဲ့သာမန်ကိစ္စဖြစ်ရင်ဖြစ်တာပဲသူကအရေးကြီးရထင်ပြီးတမျက်တစ်မျိုးလုပ်နေတာတခုကိုကပေါ့ပေါ့တန်တန်ဖြစ်အောင်တော့သွားမလုပ်သင့်ဘူးရံများတယ်ဒါပေမဲ့ကအရေးကြီးရသတ်မှတ်ထားတာကိုအခြားသူတွေကလိုက်အေးမကြည့်ရဲ့အခါတော့ခံစားမနေလေနဲ့ခံစားရတာသူတို့သိချင်မှတော့သိမယ်တကယ်တော့ကိစ္စကသူတို့အတွက်အရေးမပါတတ်တာလက်ခံထားလိုက်ပါလူသဘာဝကကိစ္စမှအရေးကြီးရထင်တာကိစ္စတစ်ခုကိုမိုးလောက်ကြီးအလေးနဲ့ထားနေချိန်မှာအခြားသူအတွက်ဒီကိစ္စကနှမ်းစီးလောက်တာအရေးမပါတာဖြစ်ရှင်ဖြစ်နေမှာပဲအရေးကြီးတာကကိုယ်တိုင်ကကိုယ့်အတွက်ဘာအရေးကြီးလဲဆိုတာကိုယ်တိုင်သိဖို့ပါပဲတိတ်အရေးမပါတဲ့ကိစ္စတစ်ခုပစ္စည်းတစ်ခုကိုကရေးကြီးခွင်ကြံလုံးနေမိရင်ကိုယ့်အတွက်ဝန်တော့ဝန်မိုးဖြစ်တာပဲအရေးကြီးဆုံးကတော့အရေးမပါတာတွေကိုရေးကြီးခွင်ကြံလုပ်ပြီးဝန်တော့ဝန်မိုးတွေကိုဘဝခရီးမှာတည်ဆောင်မနေဘူးပါတကယ်စစ်စစ်ပပပြန်စီစစ်ကြည့်လိုက်ရင်ဘယ်ဟာမှတော့တရေရှင်အရေးကြီးလာတာမဟုတ်ပါဘူးဒီနေ့အရေးကြီးလာကြီးရဲ့ထင်နေတဲ့ကိစ္စကနောက်တစ်နေ့နေလို့ပြန်ကြည့်ရောဘာမှမဟုတ်ပြန်ဘူးအရေးမကြီးရာတွေကိုအာယုံများနေရင်တကယ်အရေးကြီးရာကိုလွတ်သွားတတ်ပါတယ်တကယ်အရေးကြီးတာကဝိတ်လျှော့တတ်ဖို့ပဲလိုတယ်အနည်းအဝေးကျောင်းစာသင်ခန်းတစ်ခုမှာဆရာကကျောင်းသူကျောင်းသားတွေကိုမေးရဲ့ဒေါသထွက်တဲ့အချိန်မှာဘာကြောင့်လူတွေကအော်ဟစ်ပြီးပြောကြတာလဲတဲ့ကျောင်းသူကျောင်းသားတွေလည်းစဉ်းစားတယ်အဖြေကိုအလွယ်မတွေ့ဘူးကျောင်းသူတယောက်ကစိတ်တည်ငြိမ်မှုတွေပျောက်ဆုံးသွားလို့အော်ဟစ်မိရပါဆိုပြီးဖြေရဲ့ဆရာကကိုပြောမဲ့တစ်ဖက်လူကကို့အနီးမှာရှိရပဲအေးစစ်စစ်ပြောရင်ရရဲ့နဲ့ဘာကြောင့်အော်ပြောရလို့ထင်တယ်လဲဆိုပြီးမိကုံးထပ်မိရဲ့ကျောင်းသူကျောင်းသားတွေလည်းတယောက်တစ်ပတ်ကိုတွေးမိရာကိုဖြေကြရဲ့ဒါပေမဲ့ကျင်းတဲ့ဆရာကောင်းတဲ့အဖြေတော့ဘယ်သူမှမပေးနိုင်ကြဘူးလူနှစ်ယောက်စိတ်ဆိုးသောသားထွက်ချိန်မှာသူတို့စိတ်ချင်းတိတ်ကိုကွာဝေးသွားတယ်အကွာအဝေးရှိနေတော့အော်ပြောမှထိရောက်မယ်ထင်ပြီးအော်ပြောမိရဲ့အော်လေဒေါသထွက်လေစိတ်ချင်းကပိုကွာဝေးလေပိုပြောမိလေပဲဆိုပြီးဆရာကပြောပြတယ်ဆရာကဆက်ပြီးသမီးသားနှစ်ယောက်ကြီးကြီးနူးနူးစကားထိုင်ပြောနေတာတွေ့ဖို့ကြရင်မဟုတ်လားဒေါသထွက်တဲ့လူနှစ်ယောက်နဲ့ဆန့်ကျင်ဘက်စိတ်ချင်းကတိတ်နီးတော့ဒီတိုပဲပြောတယ်စိတ်ချင်းနီးလေနားလည်မှုပိုရှိလေတခါတလေစကားနဲ့ပြောဖို့တော့မလိုပဲအမူအရာနဲ့နေနားလေတယ်မျက်လုံးချင်းစကားပြောတယ်လို့ပြောတယ်ကျောင်းသူကျောင်းသားတွေကတော့ပြုံးစစ်စီပေါ့လူတွေအချင်းချင်းစိတ်ချင်းမဝေးကြပါစေနဲ့ငင်းကုန်းစရာကြုံလိုက်နောက်မှစိတ်ချင်းကွာဝေးမသွားကြပါစေနဲ့စိတ်ချင်းဝေးကွာသွားစေမဲ့စကားမျိုးကိုဘယ်တော့မှမပြောရဘူးစိတ်ဆိုးကြရင်ဆိုရင်စိတ်တွေပြေမှာစိတ်ရဲ့ကွာဝေးမှုမရှိအောင်မှပြပြလဲလဲဆွေးနွေးကြရမယ်လို့ဆရာကရှင်းပြတယ်ကွဲနေတဲ့ဗရင်းပေါက်မှန်ချက်ဗရင်းပေါက်မှန်တစ်ချက်ကွဲနေတာမြင်မှုမှာပေါ့ကိုယ့်အိမ်ကဗရင်းပေါက်ဖြစ်ရင်ဖြစ်မယ်သွားရင်လာရင်သူများအိမ်ဒါမှမဟုတ်ရုံးဌာနကဗရင်းပေါက်မှန်လည်းဖြစ်ရှင်ဖြစ်လိမ့်မယ်The Broken Window Theory ဆိုတာနိုင်ငံတကာမှာနာမည်ကြီးရဲ့ theory တစ်ခုပါဗရင်းပေါက်မှန်တစ်ချက်ကွဲနေတာကိုမပြင်မဲ့လွတ်လူရှုထားမိရင်နောက်ထပ်မှန်ချက်တွေထပ်ခါကွဲတတ်တယ်အခွဲခံရပါလိမ့်မယ်တဲ့စာသင်ခန်းထဲမှာစီကံမဲ့တဲ့ကျောင်းသားတစ်ယောက်ရှိနေတယ်သူကိုမဆုံးမပဲလွတ်ထားမိရင်တဖြည်းဖြည်းနဲ့စာသင်ခန်းတစ်ခုလုံးထိမ့်မနိုင်သိမ့်မရစီကံပြတ်ကြလိမ့်မယ်အလောက်ခွင့်မှာစီကံကိုမလိုက်နာပဲဖောက်ပြက်နေတဲ့သူတစ်ယောက်ရှိနေတာကိုမျက်ွယ်ပြူထားမိရင်တဖြည်းဖြည်းနဲ့အများစုကထင်ရဆိုင်လာလိမ့်မယ်သူတော်မှနေသေးတာငါလည်းနေမယ်ဆိုတဲ့စိတ်တွေတစ်ထဏလုံးဖြစ်လာတတ်တယ်အမိုက်ပုံးနဲ့မပြစ်ပဲပြေးစွလဲချထားတဲ့အမိုက်တစားရှိရင်အမိုက်တွေအများကြီးအမိုက်ပုံးပြင်မှာချပြစ်သွားကြလိမ့်မယ်အသေးမဆိုပြီးအလေးမထားပဲနေလို့မရပါဘူးတယောက်ကစတရားဖြစ်သွားတတ်တဲ့သဘောဝါရှိပါတယ်ကိုယ်ပန်ဝင်ခြင်းကိုယ်အလောက်ခွင်ကိုယ်မိသားစုမှာဗရင်းမမှန်တဲ့ချက်ကွဲနေတဲ့အဖြစ်မျိုးမရှိအောင်သတိထားရမယ်ကိုယ်တိုင်မှာလည်းမကောင်းတဲ့အကျင့်ဆိုးတစ်ခုခုမစမိဖို့လိုတယ်ရှိလာတာနဲ့ဇက်တိုက်ဆက်ဖြစ်မလာအောင်လုပ်ဖို့လိုပါတယ်
အသေးဖွဲလို့ထင်ရပေမဲ့အကျဉ်စိုးကစမိရင်အလေးထားဖြစ်သွားတယ်။သုံးပတ်လောက်လေ့ကျင့်ရင်အလေးထားဖြစ်တယ်။ဥပမာဆိုပါတော့အိယာကစောစောမထားဘူး။ဒါပေမဲ့နှုတ်ဆက်ပေးပြီးမနက်စောစောစူးစမ်းပြီးအိယာကထားရင်တိတ်မကြခင်မှာအိယာကစောစောနှုတ်တဲ့အလေးချင်းဖြစ်လာတယ်။အရင်မဝတာမျိုးလည်းမရှိတော့ဘူး။အလေးချင်းကအလေးထားဖြစ်တာမို့အမိုက်ကိုလက်လွတ်စပယ်ပြချတတ်တာ။မိဘမှာမင်းကြီးနေပေမဲ့လင်းရင်လေးသလိုဖြစ်သွားတတ်တာ။စားရဲမကောင်းတဲ့စရိုက်မျိုးတွေကိုကမလုံးမိအောင်ဆင်ခြင်ဖို့လိုတယ်။မကောင်းတဲ့စရိုက်ဆိုတစ်ခုကိုလက်ခံပြီးရင်ဗရိမမှန်တစ်ချက်ခွဲသလိုပဲကိုဟာသုံးစားများတဲ့လူဖြစ်သွားနိုင်တယ်။ The Broken Window Theory ကိုလူမှုသိပ္ပံပညာရှင် James Q. Wilson နဲ့ George L. Callan တို့က1982ခုနှစ်မှာမိတ်ဆက်တယ်။1990ပြည့်နှစ်တွေမှာနယူးယောက်ရဲမင်းကြီး Wilson Bratton နဲ့မြို့တော်ဝန် Rudy Giuliani တို့ကလက်တွေ့ကျင့်သုံးတယ်။လူတိုင်းဝန်နဲ့စန့်ကျင်တဲ့အမူအကျင့်တွေကိုအမြင့်မတွယ်ခင်ဖယ်ရှားရှင်းလင်းပေးတယ်။ကောင်းမွန်တဲ့လူမှုဝန်ကျင်တွေဖော်ဆောင်ပေးရဲ့။ဒီတော့ရာဇဝတ်မှုခင်းတွေနေပါသွားတဲ့ကျေးဇူးကိုရတယ်တဲ့။ဆရာကျော်ရင်မြင့်ရဲ့ငပြင်းတွေအတွက်အောင်မြင်နည်းလမ်းများစာအုပ်မှာဖြစ်ပါတယ်။ဖျက်ပြသွားရဆိုတော့ကျွန်တော်တကယ်မှဖြစ်ပါတယ်။